အားလုံးဘယ်ခေတ်ကိုအကြိုက်ဆုံးလဲအကုန်ကြိုက်တယ်ဆိုတော့ရှေ့မှာကျွန်တော်တို့နည်းနည်းကြံ့ကြာသွားတယ်ကျွန်တော်အကောက်ဖွဲလေးအခုပြန်လေးပြောအောင်ထားရရှိပါပြီညာຫນွေဦးကြပြဆိုတဲ့ကားလေးကိုကားပြဖျော်ပြတော့မှာဖြစ်ပါတယ်ညာຫນွေဦးကကားပြပြမယ်ဘရောက်ပြုံနေတာဖွဲ့စင်မတော့ဖိတ်ခေါ်အပ်ပါတယ်ညာဘရောက်ပြုံနေတို့ဝါရောင်လေးဝါရောင်လေးတော့ရလေလားနင်းနေလားစုချလို့ရတယ်နော်ပန်းသီးလေးစုချလို့ရတယ်